မြန်မာပြည်မှာဖက်ဒရယ်ဒီမိုကရေစီလੂခွင့်ရနေတရားမျှတမှုတွေတိုက်ပွဲဝင်နေကြကုန်တော့ပြည်သူပြည်သားပေါင်းခင်ဗျာကျွန်တော်မျိုးထိုက်တာတိတ်ပါကျွန်တော်ဒီနေ့အရေးကြီးတဲ့အကြောင်းအရာလေးတွေကိုပြည်သူကိုကျွန်တော်တင်ပြကြွပါရစေဆိုတော့ပထမဆုံးကျွန်တော်တို့မျိုးပြပြောက်ကြား ရဲဘော်ဒီပေါ့နော်သူတို့ရဲ့စိတ်ခံစားချက်လေးတွေမျိုးပြပြောက်ကြားတွေဆိုတော့ဘသူတွေလဲဒီအချောင်းယာလေးတွေကိုမျိုးပြပြောက်ကြားတွေရဲ့ရင်ထဲကခံစားချက်အတိုင်းကျွန်တော်ပထမဆုံးတင်ပြမှာဆောရံမျိုးပြပြောက်ကြားတွေဆိုတာကတကယ်တော့ ရန်သူရဲ့အနေမြည်ထဲမှာကျင်လည်ကြက်စားပြီးတော့ကျွန်တော်တို့မိမိရဲ့အသက်ကိုလောင်ချထပ်ပြီးတော့တိုက်ပွဲဝင်နေရတယ်တကယ့်သူရဲကောင်းနေပါသူတို့ရဲ့ဘဝလုံခြုံမှုဆိုတာအမှန်ခံချင်မှာရှိပါဘူးဆိုတော့ကျွန်တော်တို့မြို့ပြပျောက်ကြတော်လိုင်းရဲ့သူရဲကောင်းတစ်ယောက်ကဘယ်လိုပြောပြခါလဲဆိုတော့မြို့ပြပျောက်ကြလောက်ရတယ်ဆိုတာအဲ့ ဘာမှမသိတဲ့ကြားထဲမှာဓာမိုးရှိတဲ့ကိုဘွားတွေကိုတခါပြန်ကြားလို့ရှင့်ပေးဆက်နေရတာအယ այ ာကိုအတန်လုံဖို့တတိမပြတ်ထားပြီတော့ထိသိမ်းနေရတယ်။မြို့ပြမှာနေရပြီမယ်။ရံသူတတိမျက်ချင်မပြတ်ဖို့အသွင်ယူစောင့်ကြည့်ဖို့ကိုလူတွေစီကိုတိကျဉာဏ်စက်အောင်တည်နေပို့နိုင်ဖို့ အဲ့ဒီရားတယ်လေတိုးဝင်ရတယ်တခါကလေးမြို့ပမာနေရင်အသွုံစိန်မရှိအငက်ခါရတယ်ငတ်နေလေမြို့သိပ်ခဏသိမ်းဆောင်လေမြို့သိပ်တရံတူပုတ်ဟန်လောက်ရတယ်ရန်သူကကိုယ့်ကိုမရိပ်စားမိအောင်အကြိမ်ကြိမ်ပုံတရံမျိုးစုံနဲ့လှုပ်ရှားရုန်းကန်နေရတယ်မြို့ပြပူရဲကောင်းတွေပါ นํา묘ပြตุยแกงเดียวก็บลูปโยปะคะเลยสรจนะโรก็ละซ้าฉินี่ดาไม่เข้าปูตุยจ้วยปูอะยะจองบีอานาရှင်สนิกปูอะเมกะคลั่นบีอภีตัพผู้ลุกนี่ดาสรถ้า묘ပြตุยแกงนี่เยอตันมาดาเพียงตุยปโยปะทาดานอก မျိုးပြဘူးရဲကောင်းတယောက်ပြောပြခလာရှိပါလိမ့်မယ်မျိုးပြသူရဲကောင်းမျိုးပြပြောက် जा ဆိုတာကမီဒီယာမှာလည်းတက်ပြောလို့မရကိုဘသူတွေဆိုတာလဲဖော်ပြလို့မရင고တွေက UG เนาะဆိုရက်ခါကျတော့မျိုးပြပြောက် जा ဆိုတဲ့အတွက်အ딴လုံအောင် view ဆက်ရတယ်ခြေ딴လုံအောင် view ဆက်ရတယ်အတော့အလူကန်ဘိုးကလည်းမလွယ်ဘူးနောက်ဒီမျိုးပြပြောက် जा တွေဆိုတာက ကျွန်တော်ဒီမှာကြုံလို့တင်ပြချင်ပါတယ်။တို့တို့တွေကိုယ်တိုင်ကသင်နှန်းဆင်းပြီးသားတွေကိုရပါဗျ။သင်နှန်းဆင်းပြီးတော့မှမြို့ပြပေါ်ကိုပြန်လာပြီးတော့မြို့ပြတိုက်ပွဲတွေဝင်ဖို့လို့အထွတ်ရွေးချဲ့ပြီးတော့เนาะပြန်လာတဲ့သူရဲကောင်းတွေပါ။ဆိုတော့ဒီမြို့ပြသူရဲကောင်းတယောက်ကဘာလို့ပြောလဲဆိုတော့တို့တို့မြို့ပေါ်ကိုပြန်တက်မယ်ဆိုတဲ့အခါကြတော့တချို့နေရာတွေက ကျေနာတရားရဲ့အကြည့်နဲ့ကြည့်တယ်တဲ့။မင်းတို့တွေကနော်တဲ့။ရန်သူရဲ့လက်သေးမှာနော်ရန်သူရဲ့နည်းမြေထဲမှာမင်းတို့တွေကတိုက်ခွေးဝင်မဲ့သူတွေတဲ့။အဲ့လိုမျိုးတော်ရှိပါတယ်။ကျွန်တော်ဆိုလို့ဂျင်နာကမျိုးပြပြောက်းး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 း nestjs yan tu ye mya khoe pwe paw ma zin yan shao pi daw tai gwe de win ni jaw ba le da jaw ma lo jano ta sat the be pwe pwe le le me tin pya pya ya si myo pya pya kya tu ye kaung ni twat lu wa ni ga a mya ji si ba le torou ri twat ku jano pwe pwe le le me a lu khan pya ya si jano lo myo pya tu ye kaung ni torou ri ha no di dai bai how long le dollar lu me ya ba bu နာရကကြာရင်တို့ရွှေမှာမိသားစုတွေရှိတယ်เนาะခလေးတွေရှိတယ်ဘဝပြီးပေးစက်ထားကြရတယ်နောက်နေစရာဆိုတာလဲအလကားမရတဲ့အတွတ်เนาะနာရကကြာတော့ကျွန်တော်တို့အတူရှေတွေရှိမယ်เนาะနာရကကြာတော့ဒီကျွန်တော်တို့နနသိမင်းကုတ်ဓီတွေရှိမယ်ပေါ့เนาะဓာတွေကလဲကျွန်တော်တို့ညုတ်ပြသူရဲကောင်းညီဝယ်ရတာဗာလဲကတစ်ခုမှမရဘူးဆိုတော့ဓာတွေအတွတ်ကိုကျွန်တော်တို့အလူခန့်ကြမှာတယ် สรุปล้อๆเสอาชิตะชองดอมมา90หลอกရှိပါတယ်အတို न न ့ကောင်းကောင်းတစ်ခုစု90လောက်ရှိပါတယ်နနတ်ဒီမင်းကောဒီဩသာပြီးတွေကသတိငွေနဲ့နှစ်သိန်းခြားရှိပါတယ်ဆိုတော့ဒါလေးတွေကိုကျွန်တော်တင်ပြခြင်းပါတယ်ဆိုတော့ဒီမျိုးပြတွေပေါ်မှာရံတူကိုနောက်โจอ่ะနေတစ်ချိန်လုံးဒါနဲ့ထိုးနိုင်မှုလို့ပါတယ် ကျွန်တော်တို့တိုက်ပွဲတွေအမြဲတမ်းပေါ်ဆောင်နေပြီးတော့ရန်သူအားနေပြီးတော့เนาะရန်ကုန်မြို့ကြီးတော့ညင်သွားပြီနေပြည်တော်တော့ညင်သွားပြီမန္တလေးတော့ညင်သွားပြီဆိုပြီးတော့လက္ခမောင်းခတ်လို့မရအောင်ကျွန်တော်တို့မြို့ပြသူရဲကောင်းတွေရွှေလပ်ပိုင်ရှင်တွေအထွတ်လူဝတ်ကြီးရိုင်းအများကြီးရှိပါလေဆိုတော့ဒီနေရာမှာကျွန်တော်တို့မှာအားကိုးစရာသလို့အမေဒေါအောင်ဆန်းစုကြည်ရဲ့စကားကိုပဲပြန်ငားသုံးရပြည်သူပဲရှိပါ ဆိုတော့ကျွန်တော်တို့ပြီးစုကိုအားကိုပြရစီဒီတော်လာရေးကြီးအောင်မြင်ဖို့လို့အတွက်ကျွန်တော်တို့ပြီးစုအားကိုအားကြီးလုပ်ပါလေအထူးသဖြင့်ငွေအားလူအားလက်နက်အားအဲ့ဒီသုံးမျိုးတဲ့ကတခခုတော့ဘူပေါင်းပါဝင်ကူညီကြပါလို့ကျွန်တော်အနေနဲ့တင်ပြချင်ပါတယ်ဆိုတော့တကယ်လို့ကူညီလူထမ်းကျင်နေဆိုရင်ကျွန်တော့်ကိုစက်သွလို့ရပါတယ် ကျွန no ်တော်မက်ဆန်ဂျာရှိပါလေ Telegram ရှိပါလေ WhatsApp ရှိပါလေနံပါတ်ကိုလဲကျွန်တော် officialy ပေးထားပါလေဆိုတော့ကျွန်တော်က UK မှာဖြစ်တဲ့အတွတ်လုံကြုံဆိတ်ချရပါလေဒါရဲ့ဆက်ွယ်ပြီးတော့ချိတ်ဆက်လူတန်းပေးလို့ရပါလေဆိုတော့ဒါကိုပထမအဦးဆုံးကျွန်တော်တို့တင်ပြခြင်းပါလေဆိုတော့ကျွန်တော်တို့တွေဆက်လက်ပြီးတင်ပြလို့ရှိရင်အခုတလောဟိုဘက်စစ်ခွေးတွေဘက်က နော်စခွေးတွေဟောင်းတာလေတိုးတော့ညံပါတယ်တချို့တွေကစူဘယ်လောက်ထိအောင်စိုက်ွားတွေလှုပ်လာလဲဆိုတော့ຫນွေဥဒေါ်လာယေးကြီးကကြစုံးသွားပြီဘန်ဂျာတာရကာအထိစိုက်ွားတွေနော်ပြောလာတာရင်ရှိပါတယ်ကျွန်တော်ဒီနေရာအနေအတိတ်လည်းပြန်ပြီးတော့တင်ပြချစ်ပါတယ်ဒီဒေါ်လာယေးကြီးကကျွန်တော်တို့နိုင်မှာဖြစ်သလိုကျွန်တော်တို့နိုင်နေပါတယ်ကျွန်တော်တို့နေ့စဉ်အောင်ပွဲအလီလီရနေပါ lasti တနေ့ကိုနော်မွေ nga ပွဲပေါင်းတရားကြောကပုံမှန်ထွက်နေပါတယ်။နောက်ဆိုရင်မွေ nga ပွဲခုတရားကြောနေ900ကြောထောင်ကြောတောင်းကြောဒီဖြစ်အောင်ကျွန်တော်တို့လုံကြမှာပါ။ဒီလိုလုံတဲ့နေရမယ်။ကျွန်တော်တို့ရှေ့တန်းနဲ့နောက်တန်းမို့နှမျိုးရှိပါလိတ်။ရှေ့တန်းမှာတော့ကျွန်တော်တို့ဒိသဆိုင်အကောင့်ဝန်ကြီးတပ်ဖွဲ့ကြီးရှိတယ်။ PDF ဖြေရှိတယ်။တိုင်းဧတာလက်နက်ကြီးတပ်ဖွဲ့ကြီးရှိတယ်။ဆိုတော့တို့တွေကရှေ့တန်းမို့ တဲစဓမ္မမလို့ရှိရင်ပျောက် जा စစ်တီနဲ့တို့တိုက်နေကြပါတယ်ကျွန်တော်ဒီဘက်နောက်တန်းมาဆိုရင်တော့မြို့ပြပျောက် जा တွေမြို့ပြတပိတ်တွေကရန်သူကိုหนีบောင်းဆုံးเนี่ยကျွန်တော်တို့တိုက်ခိုက်ฉิมုံနေပါတယ်ဒါကြောင့်မလို့နေ့စဉ်နေ့စဉ်နေ့စဉ်စစ်ခွေးမြောက်ใหม่ฎတ်ကခွေးပြဝက်ပြပြေးပြီးတော့ခွေးပေဝက်ပြပေးနေတာတော့အမှန်တရားပါပဲဒါကပြည်သူတွေအားလုံးမြင်နေရပါတယ်တွေ့နေရပါတယ် စတော့ဒါဘီအမှန်တရားပါဒါကြောင့်မလို့ဒီတော်လင်အေးကြီးကနိုင်မှာသိကြတယ်ပြီးသူတွေညံ့ๆပူပေါင်းဆောင်ရက်လေပြီးသူတွေညံ့ๆထောက်ပံ့ဂူကြီးလေကျွန်တော်တို့တော်လင်အေးကြီးကအစိအဟုံပို့ရပြီးတော့အောင်မြင်မှုဘန်းနိုင်ကိုညံ့မြန်ရောက်လေဖြစ်မှာပါဆိုတော့ဒီနေရာမှာကျွန်တော်တို့ အဖွဲ့အစည်းစွဲမရှိဘူးပုတ်ကူစွဲမရှိဘူးကျွန်တော်တို့အားလုံးဒီပြည်သူတွေအတွက်အဲ့ဒီပြည်သူတွေအတွက်ဆိုတာမှတရားမျှတမှုကိုမျက်နှိုးတဲ့ပြည်သူတွေအတွက်ကျွန်တော်တို့တိုက်ပွဲဝင်နေတာပါဆိုတော့ NUG ဖြစ်စေ NLG ဖြစ်စေဘယ်ဖွဲ့အစည်းဖြစ်ပါစေပြည်သူရဲ့စကားသံကိုနားထောင်ပြီးတော့เนาะပြည်သူတွေအတွက်တရားမျှတမှုအတွက်လှုပ်ဆောင်နေတဲ့ကျွန်တော်တို့ထောက်ခံ အလုံးရုပ်ဆောင်နေရင်မှာကောင်းရင်ထောက်ကန်တယ်လို့လိုအပ်ချက်တွေရှိရင်လေကျွန်တော်တို့တွေထောက်ပြပြီးတော့ဝေဖန်မှာပဲဖြစ်တယ်ဆိုတော့ဒီနေ့အမှကျွန်တော်တို့တွေတင်ပြချင်တာကအရေးကြီးတာကပန်းနိုင်ကိုညံ့ညံ့အောင်မြင်မြင်နဲ့ရောက်ဖို့သာဖြစ်တယ်ဆိုတော့ဒီကတည်းကဒီမှာကျွန်တော်တို့เนาะကျွန်တော်အပိုင်ဝင်တစ်ခါကြိုက်ရင်လဲကျွန်တော်လဲဝေဖန်တတ်ပါတယ်ဝေဖန်ထောက်ပြတဲ့အချိန်မှာကျွန်တော်တို့တင်ပြတယ်ဆိုလို့ရှိရင်ကျွန်တော်တို့ ชิลัวအဲ့တော့ชิลုပြောတယ်မှတ်ပါလို့ပဲကျွန်တော်တင်ပြကြပါမယ်။ကောင်းရင်လည်းကျွန်တော်တို့ဝမ်းသာအားရကျွန်တော်တို့ကတော့ထောက်ခံတယ်เนาะ။နောက်လုပ်နေတဲ့အရာတွေအတောကိုဝိုင်းဝန်းပံ့ပိုးတယ်စော်ဩတယ်။မဟုတ်လဲဆိုကျွန်တော်တို့ဒီပြည်သူ့ဘက်တော်သားတွေဖြစ်တယ်။ဆိုတော့ပြည်သူကိုကိုစားပြုဖို့လို့အကျွပြည်သူအသံကိုကျွန်တော်တို့ရောင်းပြန်ဟပ်ပေးရမှာဖြစ်တဲ့အတွက်ဒါကလည်းကျွန်တော်တင်ပြကြပါမယ်။ဆိုတော့ဒီမိုကရေစီအရေးမှာ နော်ကြိုက်ရင်ထောက်ခံမှုလိုသလိုလိုအပ်နေလို့ရှိရင်လည်းကျွန်တော်တို့ထောက်ပြဝေဖန်နိုင်မှုအရေးကြီးပါတယ်ဓမ္မတာကျွန်တော်တို့ဒီမိုကရေစီစံနှုန်းနေနဲ့ညီမှဖြစ်ပါတယ်ဓမ္မတာကျွန်တော်တို့ပန်းတိုင်ကိုမြင်မြန်ရောက်မှဖြစ်ပါတယ်ဆိုတော့တချို့တွေအမုန်းခံပြီးတင်ပြနေရရှင်ရှိတယ်ဆိုတော့သူတို့ကိုလည်းကျွန်တော်လေးစားပါတယ်နော်ဘာကြောင့်လဲဆိုတော့ကျွန်တော်တို့ဒီတော်လည်းအရေးကြီးမှာညင်းထိုင်းငါတာဒီညာနေလို့မရဘူး ဆိုတော့မြင်းထင်းငါးတာဒီများသွားလို့ရှိရင်တော်လရင်ကြီးကပြစည်းကြပါမယ်ဆိုတော့ကျွန်တော်တို့ဒီတော်လရင်ကြီးအောင်မြင်ဖို့အတွက်ကျွန်တော်တို့လှောက်ဆောင်နေတဲ့ကျွန်တော်တို့ဥစားအဖွဲ့အစည်းဖြစ်စေလူပုတ်ကူဖြစ်စေကျွန်တော်တို့ကောင်းရင်ထောက်ခံမယ်လိုအပ်လို့ရှိရင်အကြံပြုမယ်ဒါပြီလေမုန်းရွေမဟုလို့ပဲကျွန်တော်ပြောပြပြပါစီဆိုတော့ကျွန်တော်ရှင်းမှပြပြခဲ့တယ်လို့ကျွန်တော်တို့ ဒီတော်လိုင်း ஏ ကြီးမှာကျွန်တော်တင်ပြတိုင်းတင်ပြတိုင်း পিড ူတွေအတန်ကြီး পিড ူတွေရဲ့အကြံဉာဏ်တွေဝေဖန်အကြံပြုချက်တွေကိုကျွန်တော်ထည့်သွင်းတင်ပြလေရှိပါတယ်ဒီနေ့လည်းကျွန်တော် পিড ူတွေแท้က পিড ူတွေအကြံပြုမှုကိုကျွန်တော်ထ่မှန်ပြီးတော့တင်ပြခြင်းပါတယ်အဲ့ဒါကတော့ဘာလဲဆိုတော့ পিড ူတွေကတကယ့်ကိုမြမရေးကိုတက်တက်ကြွတ်ကြွတ်လှုပ်ဆောင်နေပြီးတော့ পিড ူမှာရှိတယ် পিড ူတွေเนาะဆိုတော့ ไอ้เนี้ยอ่ะนี่ပြီးတော့ကျွန်တော်တို့ဖယဲသီကြိုးโซ ई เนี่ยပတ်သက်ပြီးတော့တင်ပြလာတာရှိပါတယ်เนาะဆိုတော့ဖယဲသီတွေเนาะဖယဲသီတွေမိသားစုတွေပေါ့ကျွန်တော်တို့ဒေါ်လာအကြီးကြီးမှာပို့မို့ပြီးတော့ဘဘာပြောင်းလို့ရအောင်လို့เนาะအဲ့ဒီပုံကပြည်တွင်းမှာဖြစ်တဲ့အတွတ်ကျွန်တော်တ setSize အကျဉာဏ်ပြုတယ်အကျဉာဏ်တွေကကောင်းတဲ့အတွတ်ကျွန်တော်ထက်ဆင့်ဝင်ရပါတယ်ဆိုတော့အဓိကအကြံပြုတာကကျွန်တော် တိုင်းလာရတဲ့ไกติตาတွေ ਨੇ ချိတ်ဆက်မောနီးဆက်နေတယ်ပေါ့เนาะဒီစစ်စခန်းနေရှိတယ်အဲ့ဒီဒေတာကစစ်စခန်းနေဘူးကျွန်တော်တို့ဘက်ကဝါရပ်ဖြတ်ချရေးနေကျိုးโซရေးပေါ့အဲ့ဒါတွေကိုဒီကပ်ပို့ပြီးတော့เจเจပြက်ပြက်လေးလုတ်သိကျင်းနေဆိုတဲ့အကြောင်းကိုသူအကြံပြုလာတာရှိပါတယ်ဆိုလိုချင်တာကတို့တွေဆက်သွယ်မယ်ဆိုရင်ဘလို့ဆက်သွယ်မလဲเนาะဆိုတော့နောက်တစ်ခါကြာတော့တို့တွေကိုနေ့စဉ် စက်ကြစေးဘောเนาะအားလား၄ဒီကိုလုတ်ပေးဖို့လို့ဆိုပါတော့ဗျာကျွန်တော်တို့ဟို KNU နဲ့ထိဆက်နေတဲ့ဒေသမှာတက်ဆွဲထားတဲ့စစ်တပ်တွေရှိမယ်အဲ့တည်းမှာဖရဲသီးတွေရှိနေနိုင်တယ်เนาะ KIA ဒါမှမဟုတ်ရေဒီရှမ်းပြည်နေရအနတ်မော်ဗျာအဲ့ဒီဘတ်တွေကိုကျွန်တော်တို့หนีပေါင်းစုံမော့စက်ပေါက်ပြီးတော့ပဲဖြစ်ဖြစ်ဒီဖရဲသီးတွေအုံနေခြင်းနဲ့ကိုယ့်ဘက်ကခိုးဝင်လာအောင်အလင်းဝင်လာအောင်အမြင့်မှန်ရောက် โซระตรุรี่ဝင်လာမယ်ဆိုလို့ရှိရင်လင်လာလို့ရမယ်เนาะအရာဒီပေါ့ဗျာเนาะအရာဒီပေါ့ဆိုတော့အရာဒီကိုကျွန်တော်တို့ကျွန်တော်တို့ဒီခံဒီပေးစီခြင်းပါတယ်ဆိုတော့အเจ้าအရာဒီအရာဒီကိုတင်ပြทําပါတယ်ဒီအရာလေးကလဲကောင်းမွန်တဲ့အကြံပြုချက်ဖြစ်တဲ့အတွက်ကျွန်တော်ပြန်လည်ပြီတော့ဝေမြလိုက်ပါတယ်ဒီနေရာမှာเนาะဖေးအသီးဒီော်ဖေးအသီးမိသားစုဒီော်เนาะ อ ालो มั้ยตะเกลอปีตุบတ်กูเนาะจนเราโควิดเจเน่ซะโลษิ่ยเนาะโควิดเจเน่ซะโลษิ่ยจนเราดิเฟซบุ๊กมาဖြစ်ဖြစ်တယ်လီဂရမ်มาဖြစ်ဖြစ်เนาะจนเราဖေယဲธีတွေကိုတိုင်းလုတ်ထားတဲ့ပီตุဂျင်ဝင်ဆိုတာရှိပါလေအဲ့ဒီကိုဆက်သွယ်လို့ရပါလေအဲ့ဒီပီตุဂျင်ဝင်ကိုကိုတိုင်းချိတ်ဆက်ဖို့အခက်ခဲရှိရင်ကျွန်တော်ကိုလည်းချိတ်ဆက်ပါကျွန်တော်ကွန်ညီပေးလို့ရပါလေเนาะကျွန်တော်တဆင့်ပြန်ပြီးတော့ချိတ်ဆက်ပေးပါ အကြမ်းလို့တက်တယ်။တဲမှာရှိတဲ့ဖယဲသီးတွေဖယဲသီးရဲ့မိသားစုတွေအနေနဲ့เนาะကျွန်တော်တို့ဘီလူးရင် guồn ကိုခိုးလုံချင်နေဆိုရင်ကျွန်တော်တို့စက်တွေပါကျွန်တော်တစိမ့်ကံပြန်ပြီးတော့ချိတ်ဆက်ပေးပါမယ်ဆိုပြီးတော့ဒီနေရာကနေပြီးတော့လဲတရင်ကောင်ပေးချင်ပါတယ်เนาะဆိုတော့အငြိမ်မန်ရပြီဆိုလို့ရှိရင်တော့ဒီနေ့အငြိမ်မန်ရเนาะဒီနေ့ကျွန်တော်တို့ပြန်လည်ပြီးတော့ဂျူးစုမှာဖြစ်ပါတယ်ဆိုတော့ကျွန်တော်တို့ဒီနေ့ တော်လည်းအကြီးနော် why one ဆောင်ရွက်တဲ့နေရာမှာကျွန်တော်填ပြခြင်းပါတယ်ဒီမှာ command တစ်ချို့လဲကျွန်တော်တွေ့ပါတယ်ပေါ့နော်ဟိုဘော့မြင်းထိတ်ငတာဆိုတာပါလဲဆိုတာအဲ့ဒါလေးကိုကျွန်တော်ပြန်ပြီးတော့填ပြပါတယ်ဆိုတော့ဒီတော့ကျွန်တော်တို့ဒီနေရာမှာ填ပြတဲ့အချိန်မှာကျွန်တော်ပုံမှန်填ပြရင်နော်ကျွန်တော်ဒီဟိုဘော့စစ်ခွေး၄ဘတ်ဘူတော့ကျွန်တော်စိတ်แท้ကရှိတဲ့အတိုင်းပြောတယ်ဆိုလိုချင်တာဗျာဒီကောင်းနေသည်မှားနေတဲ့ပြည့်ဒီကောင်းနေပြောတယ်ကျွန်တော်ကိုယ့်ဘတ်ဘူ อาจารย์ปลุษิยเราเบรอกกว่ามาอเมริกาแม้เรารู้ปกกี้เราตักไข่จะไม่หลบอภเวสิผิ่บๆหลุปกกูผิ่บๆเรารู้อบิษทบอเนี่ยเวบอาจารย์ปลุษิยရှိပါတယ်ဒါကတော့ကျွန်တော်ရက်ติจับပါเนาะတအူတကိုတဲပေါ့ဆိုတော့မြင်းထိုင်းငจาဆိုတဲ့หาကတော့ကျွန်တော်ဒီบินขึ้นมาပေါ့ဗျာကျွန်တော်ထင်တာဟိုอ่ะပေါ့ကျွန်တော်มัดดาไม่ล่วยรู้เลยเนาะสเลอุบုံญาเนี่ยดุบาเนี่ย ue sa ko เนาะဖတ်ပြီးတော့เนาะပြီးသူတွေကရှင်းမွန်じゃဘယ်ပေါ့เนาะရေးတော့ကောင်းနေပေါ့ဆိုတော့အဲ့အဲဒီမြင်းထိလုတ်နေတဲ့ငတလဲပါတယ်တဲ့ဆိုတော့ငတအကြောဘာလဲဆိုတော့ तू ကစာကိုမဖတ်တဲ့စာကိုမဖတ်တဲ့ဘယ်နဲ့ तू ကဟာစလိဥပုံညာကြီးလုတ်တော့ကောင်းလိုက်တာဟာစလိဥပုံညာကြီးရဲ့ ยีราเรสารีก้าวไล่ตาဆိုပြီးတော့ तू ก็အယက်ထဲမှာဈေးတဲမှာလှည့်ပြီးတော့ချင်းမုန်းတယ်လို့ပြောပါတယ်ဆိုတော့အခါကြတော့အဲ့ဟာဦး जा တဲ့ချိန်မှာစလီဥပုံญาကြီးကခေါ်ပြီးတော့မြင်းထိငါတာကိုခေါ်ပြီးတော့ तू ก็စုငွေတချို့ပေးပြီးတော့နောက်ကို तू မချင်းမုန်းပါနဲ့ဆိုပြီးတော့ तू ก็ပိတ်တယ်ဆိုပြီးတော့ကျွန်တော်ဖတ်ခဲ့မှုပါတယ်ဘာကြောင့်လဲဆိုတော့အခါကြတော့မြင်းထိငါတာက तू ကိုတိုင်စာမဖတ်တတ်ဘဲနဲ့ စလိဥပုံညာကြီးရဲရဲရဲခေါက်လိုက်တာဆိုတဲ့အခါမှာစလိဥပုံညာကြီးက तू ကိုไหร่မှာသိခကြတယ်လို့ तू ကယူဆဖို့ရပါတယ်ဆိုတော့အဲ့လိုမျိုးပြောခဲ့တယ်ပေါ့ကျွန်တော်ဖတ်ခဲ့မှုဒါလေးကိုကျွန်တော်ပြန်လည်ပြီးတော့ဝင်ရတာပါဒါကြောင့်မလို့ဟိုစကားပြောတဲ့အခါမှာမြင်းထိတ်ငထာမဖြစ်စင်ねဆိုပြီးတော့တုံးလုံးလေးရှိတယ်ဆိုပြီးတော့ကျွန်တော်ဖတ်ခဲ့မှုပါတယ်ဒါလေးကိုပဲကျွန်တော်ပြန်လည်ပြီးတော့တင်ပြပါပေါ့ဆိုတော့ရှေ့မှာเนาะကျွန်တော်တို့ပြီသူတွေတဲကပြီသူရဲ့ယဉ်သူတွေဖြစ်တဲ့ မျိုးပြူရဲကောင်းနေเนาะမျိုးပြပြောက်ကြနေတခါကျွန်တော်တို့ LDF တိ PDFT ပြည်သူ့ဘက်တော်သားတွေကအကြိမ်ကြိမ်ကျွန်တော်တို့ပြောတယ်ကျွန်တော်တို့ဘီတွေးစာနေလို့လည်းမဟုတ်ဘူးကလည်းစားချေနေရလည်းမဟုတ်ဘူးကျွန်တော်တို့ဘီသူတွေအတွဆုံးရှုံးနေတဲ့တရားမျှတမှုကိုပြန်လည်ပြီးတော့ရယူနေခြင်းဖြစ်ပါတယ်เนาะဆိုတော့ကျွန်တော်တို့ပြည်သူတရားစီရင်ရေးတွေကြကြပြတ်ပြတ်လောက်လာတဲ့အခါမှာเนาะအဲလူ့ခွင့်ရေးလို့เนาะ ไอ้ไอ้ทีนี้ຫນ້າຕິຈະເປົ່າລາກັນໄດ້ຊິວ່າບໍ່ປາເດຈະເຊິ່ງເຈົ້າລູກໃຫມ່ BG ມາດແກ່ສັດມັນແນ່ລູກຂွေອີດີນໍເດໂມຄຣາຊີສັນຕົງດີນໍເຟດຣາລສະຫນິດດີຜິດລະບໍ່ສູໂລຊິຍຈຫນໍລູກຂွေອີສໍແຮກນໍດແກ່ຄູຫມັ້ນຫມັ້ນກັນກັນສັດຊິແມ່ຍາມລະລໍເສກະຈຫນໍແລະກະອະຄູລໍເສກະສິດຜິດດີນໍອາດາຊິງກູໂດລາຫນີຈະແດ່ເຊິ່ງມາສະຫນໍ ဒီချိန်မှာကစစ်ဖြစ်နေရောစစ်ဖြစ်နေတဲ့ပုံစံပဲဖြစ်မယ်လို့ကျွန်တော်နေနေတင်ပြကြမှာတယ်ကျွန်တော်တို့လွတ်လပ်ရေးတိုက်ပွဲဝင်ရင်ပဲဖြစ်ဖြစ်ဓမ္မမဟုတ်လို့ရှင့်အာနာရှင်ကိုတော်လန်ကြီးကြရတဲ့နေရာမှာပဲဖြစ်ဖြစ်လိုက်ညမတမိုင်းကပတ်တမိုင်းမှာကျွန်တော်တို့ပြန်ကြည့်မယ်ဆိုရင်အာနာရှင်ကိုကျွန်တော်တို့ကတောင်းယူလို့မရခင်ပါကျွန်တော်တို့ခေတ်ဆက်ဆက်ကအမြဲတိုက်ခေကြရတာပါเนาะအမြဲတမ်းတိုက်ခေကြ ဆ so, ိုပိနေအထုတ်တဲ့သူတွေကအများအားဖြင့်သူတို့တွေကဘာပြောလဲတရားဥတွေတရားဥတွေတရားဥတွေရဆိုပြောတယ်အဲ့တရားဥတွေဆိုတော့ကကဗတ်စံတုံးတွေရှိတယ်တကယ်မန်ကန်တဲ့စံတုံးတွေရှိတယ်အဲ့ဒီမန်ကန်တဲ့စံတုံးတွေကိုတကယ်ကိုစားပြပြပြောတယ်ဆိုလို့ရှိရင်တော့မဟုတ်တစ်မျိုးပေါ့အဲ့စစ်ခွေးတွေမစက်ကထွက်တဲ့ဟာကတော့တနဟုတ်လားတရုတ်ဂျာတော့ ကျွန်တော်ဘီသူတွေအပေါ်မှာဟိုတကယ်ကိုလူခွင့်ရေးတွေချိုးဖောက်เนาะတရားဥပဒေကိုချိုးဖောက်ကြနေချိုးဖောက်စံနှုန်းတွေဒီမိုကရေစီစံနှုန်းတွေကိုချိုးဖောက်ကြနေချိုးဖောက်ပြီးတဲ့အခါကျမှဘာလဲလူခွင့်ရေးတွေဒီမိုကရေစီစံနှုန်းတွေတခါဟိုဘက်ရက်ကွက်ကဟာရီပြောလာလို့ရှိရင်တကယ်တနာတယ်ဗျာဘာလဲလူခွင့်ရေးတွေဟိုလွတ်လပ်စွာသဘောကိုယ်လုပ်ခွင့်ရှိတယ်မရှိလို့ဘောအခုတိုက်နေရတာဗောเนาะဆိုတော့ဒါလေးတွေလဲကျွန်တော်လင်းသိမ့်လို့ကျွန်တော်တပြတ်ချက် ជីជីလိုက်ဗျကျွန်တော ए, ်တို့မြန်မာပြည်မှာကเนาะတကယ်ကိုတကယ်ကိုတကယ်ကိုဆုံးရှုံးနေတဲ့ဟာတွေအဲဆုံးရှုံးနေတဲ့ဟာတွေအတော့ကိုကျွန်တော်တို့သူရဲကောင်းတွေကအပတ်ကိုရင်းပြီးတော့တော်လန်တိုက်ပွဲဝင်နေကြတာဖြစ်တယ်ပြီးခဲ့တဲ့ရက်တကြီးကជីជីလိုက်เนาะဟိုထပ်ရပြည်မှာဖြစ်သွားတဲ့ကိစ္စជីជីတန်လီမှာဖြစ်သွားတဲ့ကိစ္စကိုជីជីเนาะကျွန်တော်တို့ជីជីလိုက်သူရဲကောင်းတွေဘလို့အားရဖို့ကောင်းလဲတို့တို့ဒီမစ်ရှင်တွေလုပ်တဲ့အချိန်မှာ အဲ့ဒါတို့အဲ့ဒါကိုရေးမိသရေပြီးလုပ်နေရတယ်ဆိုတော့တို့သိဆိုတော့စခွေးနေဘက်ကဘယ်လောက်ထိအောင်တရားဥပဒေမဲ့လှုပ်ကြလဲကျွန်တော်ဒီမြေတီဒီဒီဒေါ်လေးကြီးတဲ့မှာเนาะထဲထဲဝင်ပာနေတဲ့အမတရားဒီတန်းမဲ့ခေစားနဲ့ပတ်သက်ပြီးတော့လာပြောပြခလာရှိပါတယ်เนาะဆိုတော့မစ်ရှင်ကိုလုပ်သွားတာက ਨੇ ပတ်သက်ပြီးတော့เนาะသူတပြပြ권ရှိတယ်ပြောခွင့်လည်းရှိလို့ तू ပြောတယ်ဆိုပြီးတော့ तू ရေးထားတယ်လုပ်သွားတာကဂလူကာဖျူနဲ့လုပ်သွားတာ စရောပြတော့ကိုယ့်ရဲတူရဲကောင်းနေရလေလုံကြုံနေနေရာကိုရောက်သွားပြီစစ်ခွေးတွေကဘာလုတ်တဲ့လေအပြစ်မဲ့ပြသူတွေဗျာသူဘာသူပြရလာတယ်ဗျာเนาะအဲ့ဒါကိုကားကလဲဂလုကအမဲဗျာတတ်တတ်ဗျာပြတ်တတ်ပြတ်ဘယ်တော့ထိအောင်ရုတ်မှာရက်ဆက်ပြီးတော့ဥပဒေမဲ့လုတ်တလဲဆိုတော့เนาะဒါတွေမကြသိဘူးဗျာเนาะတို့တွေဘယ်တော့မိုက်ရိုင်းလဲဆိုတော့ချင်းပြီးတင်ပါเนาะ မတိုင်းကျင်တယ်နော်ခေမုတ်လေးရှိမှာမတိုင်းကျင်တယ်ကိုဝင်းဆောင်မတိုင်းကျင်တယ်ဆိုတော့ဓာရီကကစ်နည်းနည်းလေးကြီးရှိသေးတယ်ဖမ်းပြီးသွားပြီဆိုလို့ရှိရင်၄င်းဘိုင်းဆိုင်ရာစော်ကားတာတွေဂျမ်းဖတ်တာတွေရှိတယ်နှိပ်စက်တာတွေရှိတယ်အသေးသက်ပြက်တာတွေရှိတယ်နော်ဆိုတော့ကျွန်တော်တို့ကဒီတော်လိုင်းကြီးကိုအောင်မြင်အောင်တိုက်မရရယန်သူကိုလက်ထဲကိုရောက်နေတဲ့ကိုယ့်ရဲ့သူရဲကောင်းတွေဘယ်လဲကျွန်တော်တို့ကကိုကပြန်เกင်နိုင်ဖို့လိုပါ တာမသာကျွန်တော်တို့ရိကိုယ့်ရဲ့တူရဲကအာဇဏီတွေပေါ်မှာကျွန်တော်တို့သက်စာရှိရရောက်မယ်ဆိုတော့ကျွန်တော်တို့အောင်ွယ်တွေရနေတယ်တိုးတော့မနေရဆိုရင်ကျွန်တော်တို့တွေမပြောနိုင်ဘူးဘာကြလဲဆိုကလေးမှာစိတ်သက်တာပေါ့နော်ပြဖြစ်ချင်တော့အမျိုးသမီးလေးတွေကြီးပဲရှင်းရနော်ရှင်းရစစ်ခွေးေကဝင်စီးပြီးတော့ဖမ်းသွားတာခံလိုက်ရဆိုတော့တို့ရဲ့ ဟုတ်ပါဗျာကျွန်တော်တို့ရန်စိတ်တူတယ်ဆိုတော့ဒီကောင်းနေလက်သေးကနေပြီးတော့အ мян ဆုံးလွတ်မြောက်ဖို့ဟာမြမပီလွတ်မြောက်ဖို့လိုတယ်ကျွန်တော်တို့မြမပီလွတ်မြောက်ဖို့ဆိုတော့ပြီးသူအရောက်ချင်းစီတိုင်းကကြာရနေရာကနေပူပေါင်းပတ်ဝင်မို့လိုပါတယ်ဆိုတော့မနေ့ကနောက်တောင်းကလောင်နော်အင်းအလုံးရင်းနဲ့တနက်နဲ့ပြစ်ပြီးတော့ဝန်ဖန်းတယ်ကျွန်တော်တို့ဘက်ကနော်ပြီးသူသူရဲကောင်းတဲ့အရောက်ကြာဆုံးသွားတယ်နော်အဖမ်းခံရတာနှစ်ယောက် ຕົງຢ່າງຊິໄດ້ສະນໍໄປສັດຫນີຈາກໄປສັດຫນີຈາກເອົາດຽວດີຕຸແກງຫນີໄປສັດຫນີລາທີ່ໃຫມ່ບີດູອ່າລົງອ otra ມາດຽວຍາດດັດຫມູລູລາໄດ້ບີດູດີອ່າລົງອ otra ມາດັ່ງຈັ່ງຫມູລໍຈະເຮົາບີດູດີອິນຫນແກ່ເລໂກຈ່າຍຍາຫນີຍາກໍຫນີມາເຮົາຈະວັນຈີຈະບາຊູສະນໍເຈົາຫນີລົ້ມຍောက်ດີຕາຍປ້ວຍມາອ່າລົງມາດ່າວັນຊິບາດີຈາວັນດີ ကျွန်တော်မျိုးပြပြပြကြတယ်။နော် PDF တွေ LDF တွေတို့ရဲ့တာဝန်ပြီးတာမဟုတ်ပါဘူး။ဆိုတော့ကျွန်တော်တို့ဘီသူအရောက်ချင်းစီတိုင်းကနော်ကျွန်တော်တို့ရိကိုနိုင်ရတာဝန်သေးသေးလေးတွေသေးသေးလေးတွေအရောက်ချင်းစီကိုနော်အဲ့တာဝန်သေးသေးလေးတွေယူပြီးတော့ကိုကြရတာဝန်ကိုကြေချမယ်ဆိုရင်ဒီခကြီးကြီးကပိုရောက်မှာ။ဆိုတော့ကျွန်တော်ဒီနေရာမှာတိုက်တွန်းလို့စော်ချင်ပါလေ။ကျွန်တော်တို့ဘီသူတွေ နော်ကျွန်တော်တို့မြန်မာတွေကသွေးရေးတယ်လောက်ရေးတယ်တတ်တိရှိတယ်လောက်ရင်ဖြစ်အောင်လုပ်တယ်ဆိုတော့ဒါခေအဆက်ဆက်ဒါရှေးမြန်မာကြီးနော်ခေအဆက်ဆက်မှာဒီလိုတတ်သိတတ်တိပြခင်ကြတယ်ကျွန်တော်တို့27ရာစုကျွန်တော်တို့မြန်မာတွေရာစုမှာရိုင်းရအောင်ဆက်လက်ပြီးတော့ကျွန်တော်တို့တွေနော်တတ်တိသွေးကိုပြပြကြရအောင်နော်ကျွန်တော်တို့တွေ นะเสฎิยาซูมาကျွန်တော်အားလုံးကိုမြန်မာပြည်သူအရောက်ချင်းစီတိုင်းကိုဆိုオールတို့ပါတယ်အထူးသဖြင့်ကျွန်တော်တို့လိုအပ်နေတာကဝမ်မန်ရှိုးတွေပါเนาะဝမ်မန်မစ်ရှင်တွေပါပြည်သူအရောက်ချင်းစီတိုင်းကကြိုးရင်ဂျုံတလို့ရန်သူရန်နေရဖြစ်ဖြစ်เนาะစက်သွေးရေးဖြစ်ဖြစ်ရန်သူဖြစ်ဖြစ်အဲ့ဒီသေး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 လေးတွေကိုချစ်ကြည့်လိုက်ပါဗျာ ပီဒူသန်း90လုံးကားလုံးမယ်ဆိုရင်နေ့စဉ်အရှင်ပေါင်းသန်း90ထွက်လာပါဒါကြောင့်မလို့ဒါကတိုက်ပြီးတော့အရေးကြီးပါလေအချိန်간အကျဆုံးလည်းဖြစ်ပါလေဆိုတော့ကျွန်တော်တို့နိုင်နိုင်ဖြစ်အောင်လုပ်လို့ရတယ်ကျွန်တော်တို့မှာအစွမ်းအစတွေရှိတယ်အရေးကြီးနေရှိတယ်ကျွန်တော်တို့ဖြစ်အောင်လုပ်လို့ရတယ်ဒါကြောင့်မလို့ပီဒူတွေအရောက်ချေးစီတိုင်းကကိုယ့်ရ darwin ကိုကိုယူ ကိုဖကူကိုခိုင်းเนาะဝမ်မန်ဗီရှင်းကြီးဝမ်မန်ရှိုးကြီးမြャမြャပေါ်ဆောင်ကြပါလို့ကျွန်တော်အနေနဲ့တိုင်တွန်းကျင်ပါတယ်နှိုးဆော့ကျင်ပါတယ်အဲ့ဒီဝမ်မန်ရှိုးဆိုတာကဗျာဥမာဆိုလို့ရှိရင် CCTV ကိုဂျုံလို့ဗျာဝါဂျိုးလေးကိုကက်ကြီးလေးနဲ့ဖြတ်ပလိုက်တာဒါလည်းဝမ်မန်ရှိုးပါပဲမြန်မာဘီယာကိုမတော့ဖဲနေတာဝမ်မန်ရှိုးပါပဲ red ruby ကိုလှုပ်ပလိုက်တာဒါဝမ်မန်ရှိုးပါ เนาะนึกว่าจักတော့ကျွန်တော်တို့စားတောက်စိုက်နေပါเนาะညမဘီယာဆိုတော့ဆိုင်းဘုတ်ကြီးဖြုတ်တိုင်းပြလိုက်တာညမဘီယာကိုမရောတော့လားဒါလဲဝမ်းမန်ရှိုးပါခဲ့ဗျာเนาะဒါကြောင့်မလို့ကိုနိုင်တဲ့နေရာကနေကိုအားလုံးအရောက်ချင်းစီတိုင်းပတ်ဝင်ကြပါဒီလိုပတ်ဝင်ခြင်းအဖြစ်ရန်သူထံကိုเนาะကျွန်တော်တို့ပတ်သက်မရောက်ဘူးရန်သူပတ်သက်မရောက်ရန်သူကကိုယ့်ဘက်ကိုเนาะစစ်တိုက်ဖို့ခက်ခဲသွားပါလိမ့် တို့လ ेस စ်တိုင်းရယ်ဆိုပတ်စပ်ดูပါတယ်ဆိုတော့စစ် टाइप ကိုလို့အတွက်ဒီငွေကြီးကအခရာကြနေတဲ့အတွက်ရံတူတံကိုပတ်စပ်မရအောင်လှုပ်ရှင်းတာလေကျွန်တော်တို့ဒါဝမ်းမန်ရှိုးပါပဲဆိုတော့ဒီနေရာလေးမှာကျွန်တော်တင်ပြခြင်းပါတယ်ကျွန်တော်တို့ရိအလုံးအလုံးအလုံးကကိုကြရတဲ့နေရာမှာကိုရောက်နေတဲ့နေရာမှာကိုဒောင်ဝင်ကိုကိုခြေပြောင်းအောင်ထမ်းဆောင်ခြင်းအဖြစ်ဘူးမှမတိလိုက်ရင်ဒီ please ကိုလိပ်ပြာကိုတည်တယ်မိမိကိုမိမိတည်တယ်ဒါကြောင့်မလို့ ကိုယ့်ရဲ့လက်ပြကိုလုံအောင်လှုပ်ချင်းအားဖြင့်បောက်ဝင်လို့ရတယ်အဓိပ္ပာယ်တော့ဗျာကိုယ့်ရဲ့ရက်ကွက်ထဲမှာဘဲကောက်ဒလန်လဲဆိုတာကိုပြတယ်ဆိုတော့အဲ့ဒီဒလန်ရှင်တဲ့ကိစ္စဆိုတာကကျွန်တော်တို့မြို့ပြပျောက် जा နေရဲ့တီးတန့်ပြောင်းမဟုတ်ပါဘူးဆိုတော့ပြီးသူတွေကမိမိရက်ကွက်အလိုက်ညွဲ့နေအလိုက်ညှော့လိုက်เนาะရန်သူဒလန်ကိုရှင်းပစ်နိုင်တယ်ဆိုရင်เนาะကျွန်တော်တို့တွေဒီမြို့ပြပျောက် जा နေရာဒီထက်တခြားမစ်ရှင်တွေကိုပို့ဆောင်လို့ရ ဆ <So, S 2> ိုဓလန်ရှင်နဲ့ဆိုတဲ့နေရာမှာကျွန်တော်တို့ကပ विद्युत တရားစီရင်ကိုဖော်ဆောင်နေကြဖြစ်ပါတယ်။ဘာကြောင့်လဲဒီဓလန်နေကြောင်းမနေ့ကတောင်းကလာကိစ္စမနေ့ကတာဂီတာကိစ္စနော်ကလေးမှာဖြစ်တဲ့ကိစ္စဒါဒီကဓလန်နေကြောင်းဖြစ်တာပါ။ဒီဓလန်တကောင်သည်ကျွန်တော်တို့တော်လင်ရေးကြီးကိုတကယ်ကိုအနိုင်ရပေးနိုင်ရပီသူတွေရဘဝကိုဖြစ်စည်းပြစ်နိုင်တယ်။ဒါကြောင့်မို့ဒါသည်အရေးအကြီးဆုံးနဲ့အခြေခံအကျဆုံးမစ်ရှင်တစ်ခုပါ။ဆိုတော့ ဒီတလနဲ့ကိုရှင်းပစ်ခြင်းအဖြစ်စစ်ခွေးတွေအောက်မှာဒုထောင်းနေတဲ့အုတ်ကြီးတွေကိုရှင်းပစ်ခြင်းအဖြစ်စစ်ခွေးတွေကကျွန်တော်တို့ဘက်ဒောမဘက်ဒောမဘက်ဒောမနော်ရက်ကြီးရန်နီယားကိုတိဆောက်လို့ရမှာမဟုတ်ပါဘူးဘျူရိုကရေစီရန်နီယားကိုတိဆောက်လို့ရမှာမဟုတ်ပါဘူးဒါကြောင့်မလို့ဒီလိုလှုပ်ရှင်းအဖြစ်စစ်ခွေးတွေတို့ရဲ့စစ်အနာရှင်ရန်နီယားကိုအမြင့်မတွေ့နိုင်ပါဘူးဒါကြောင့်မလို့တစ်အခြေခံကြပါလေဒါကြောင့်ကျွန်တော်တို့ဒီတော်လှန်ရေးကြီးကို สับพี่รอไอ้ห่มเนี่ยหมดเนาะดีตวลใหญ่จี้กูเนาะดีแท้โปพี่รอเจ็บแปะล่ะสิพูเรารู้บีดูอยากชิ้นซีไดงกะโกบักกูตาวเวไปพี่รอโกไข่จักอะปีเนยันตู่เล่ก็เรารู้ชิ้นโลยาไปเนาะซีซีทีวีก็เราหนีบังส่งเนี่ยชิ้นโลยาได้ยันตู่เย่ซิกวยก้าก็กูอ่ะจုံโลเบ้งผอกไปไล่รู้ยาตะตบอนี่ก็เปล่าเราหนีบังส่งป่ะ ပီဒူတန်းပေါင်း90အုံတော့ဘောက်တန်း90နဲ့စဉ်းစားပြီးတော့ဘယ်လိုလေးလုပ်လိုက်ရင်တော့ကောင်းမလဲဒါမျိုးပေါ့နောက်တစ်ခါကြကြတော့ကျွန်တော်တို့ကွန်ပျူတာကျွမ်းကျင်သူပညာရှင်တွေရှိတယ်။ရန်သူရဲ့ bureaucracy ရန်နေရာတွေအားထက်ပြီးတော့ကျွန်တော်တို့ hack လို့မလား။နော် virus ကိုပို့မလား။ CCTV ကွန်ရက်တွေကိုကျွန်တော်တို့လှမ်းပြီးတော့ hack လို့မလား။နော် virus တွေပို့မလား။หนีဘောင်းဆုံးပေါ့။အဲ့လိုหนีအားဖြင့်ကျွန်တော်တို့ပူပေါင်းပါဝင်လို့ရပါတယ်။ဒီနေရာမှာ ดูตะหยอกชิ้นซีเนี่ยหย่งจีมุเนี่ยสวนปกากูจังเราเนเนเดเป่จ่ะจ่ะอินเดียเนี่ยไงมาเนาะอโพตะหยอกกะเนาะตูกะบ่าลุ้ดตะแล้สรอกตูอ่ะดีตองโพดีดะมาเนี่ยอ่ะสรอกตูษะนี้นี่ไม่คองเนสักคามาโห่บะตองเนี่ยดีบะตองเนาะม่ายบอกยาสองวี้รอคยี้กะแล่หยอกี้ตั๊วอ่ะแล่ไม่ษย์ก้าแล่ตั๊วลุ้มียะ တော်တော်သူဇနီးအတောကိုဆရာဝင်သွားခေါ်တော့ရပ်ပောင်းများသွားဂျားมาပြန်ယောက်ပါတယ်အဲ့အချိန်မှာသူဇနီးသုံးသွားပြီအဲ့တော့ဒီဖိုးဟောကမပါလို့တည်းလဲဆိုတော့အဲ့ဒီဂျားมาခံနေတဲ့တောင်ကိုသူကိုတိုင်းလမ်းဖောက်တယ်နော်လမ်းဖောက်တယ်အဲ့အချိန်မှာယွာသူယွာသားတွေကသူကိုပြဲ့ရင်ပြူကြတယ်ပြဲ့ရင်ပြူကြတယ်ဝိုင်းတော့မလုပ်ဘူးတော့တော့နော် ตุนเอาซงจรตอนนี้กูปอกทูเนี่ยยะตะเรายะตะเราล้ําพอกไล่ดาなおซงจรตูณีเดเดตาตู้หยัวมาล้ําปักกว่าวะดาบีลูตะอูเยสวันอาบาตะคาตะยุบบีมาเนถูบาเรเนาะมิตรเทก็ยีตูเมี่ยวเลตွယ်โพอะหริอะพูออกาอเวจีมาตูเดตามากาเยมะฉิกู ยั่วบิวาวาတွေကဝိုင်းမလို့တော့တော်တော်လေးသူကစိတ်မပြတ်ဘူးเนาะသူမသူလုံးဆရာရှိညာလုထွားတယ်နောက်ဆုံးကြတော့မြစ်เทခရေ구သူเดธมาเนาะမိုးမยั่วဘူးရေမရှိဘူးနောက်ဆုံးသူเดธကိုသူปောက်သူเนี่ยดุပြီးတော့ရေရအောင်လုไล่အဲ့ဒီချိန်မှာတရွာလုံးတုံးလုရတယ်ကျွန်တော်ဆโลကျင်လာက ဒီတအူးကောင်းတရဘာဒါဆိုင်မှမနဲ့အချိန်ပေးပြီးလှုပ်သွားမယ်ဆိုတအူးချင်းစီတောင်မှလှုပ်မယ်ဆိုရင်ပြင်းပြအောင်လှုပ်မယ်လှုပ်နိုင်လေဆိုတော့တအူးချင်းမဟုတ်ဘယ်နဲ့ကျွန်တော်တို့တွေအားလုံးကဂုဏလိုမျိုးပေါ့เนาะဟိုဂုဏကတရုတ်ပြည်ကအဖိုးအဥလိုအိန္ဒိယကအဖိုးအဥလိုเนาะလှုပ်ကြမယ်เนาะပြီးသူအားလုံးကလည်းတကယ်ကိုတပ်ဝင်ခြေချမယ်ဆိုရင်ကျွန်တော်တို့လိုချင်တဲ့ federal အခွင့်အရေးတွေ democracy အခွင့်အရေးတွေလူအခွင့်အရေးတွေဆိုတာကမင်းအ мян ရောက်လာမှာဖြစ်ပါတယ်ဆိုတော့ညာများကကိုယ့်ဘက်ကဓာဝင်ယူပြီးကိုယ့်ဘက်ကခိုင်းမယ်ဆိုရင်ညာဉေရောက်မယ်ဒီသဘောပါပဲဆိုတော့ကျွန်တော်တို့တွေတဦးချင်းတဦးချင်းကမြမပီယာကိုသပိတ်မှောက်လို့ရတယ် red ruby ကိုသပိတ်မှောက်လို့ရတယ် my day ကိုထုချေပလိုက်လို့ရတယ်နော် siz ini bue de go white phat be lo ya yan tu go white che mong be lo ya de ko ce ce pya pya le po mo lou song ja ba lo jano di nia ka ni tai ju khun wa be lo wa so lo aku my dear lo ba lo no aku sisiji bi lo sik khwe ni bak ka tayok ni pinya ne tayi bi ti ya cha yet le no di myo pya ye lan ni paw ma tayok ni pinya ko tong bi lo no telephone ni ga athu thip my dear paw no pyo de ha de ko ja phyet pha yu na thong ni so le ha de หลบล่ะเลยสุดท้ายที่เราจะลาอะไรถ้าอย่างงั้นเรานี่ปืนดูเรอะนี่เนี่ยดีตั๋วเลยจริงออมเพียงหมดโหลด้วยเปียไวกวนมีတော့นี้บ้างสนเนี่ยกุญญีเบยจาบาเนาะอะหล่านี่ก็เราเต็มป่ะจังมาเลยเนาะอาณาရှင်สู่รากเบด้อมอ่ะชินถั่วๆเลยไม่ใช่ปอลุดุตอมาถ้ากูบอกแก่มามาเลยเปีย ခိးစက်စက်ပြာကျွန်တော်တို့ជីជីလိုက်ဘယ်အာနာရှင်မြန်ရော့အင်းယူပါဆိုပြီးတော့အာနာကိုလွှဲပေးခဲ့တာရှိလဲเนาะပိသူဘိုလ်ဘူတရားအိုကျင့်တာပါလေဆိုတာရှိလဲမရှိပါဘူးဆိုတော့ကျွန်တော်တို့ကတက်ယူရမှာဒါအဖြစ်ဖြစ်ပါတယ်ဒါကြောင့်မလို့ကျွန်တော်တို့ကတော့ဒီတိုက်ပွဲကိုအဆုံးထိရပ်အောင်ပိသူတွေရဲ့ထောက်ခံမှုပိသူတွေရဲ့ဘူပေါင်းပါဝင်မှုနဲ့ကျွန်တော်တို့တွားကြမှာပါဒီနေရာမှာကျွန်တော်တို့ ရန်သူကိုကျွန်တော်တို့အထင်သေးဖို့မလိုတော့လို့ရန်သူကိုအထင်ကြီးစရာလည်းမလို။နော်ဒီကောက်နေရန်သူတွေကတို့တွေမလုံးဂျုံဘူးလို့။တို့တွေသွေးပြတ်နေ။ကျွန်တော်ရာသွင်းကိုပြန်ကြီးကြီးလိုက်နော်ကျွန်တော်88အာနာသိန်းနဲ့အချိန်ကြီးကြီးလိုက်262အာနာသိန်းနဲ့အချိန်ကိုကြီးကြီးလိုက်တို့တွေသွေးပြတ်။ဦးမဆိုရင်ဗျာကျွန်တော်ဒီ88အာနာသိန်းနဲ့အနီထားဗောနော် ဘောဇုတ်သောင်းမောင်တို့အာနာကူသိမ့်နေအဲ့ဒီအချိန်မှာနောက်ကတို့ရဲ့ဘိုးတော်ကဘိုးချုပ်နေဝင်ဘိုးချုပ်နေဝင်ကစီစဉ်မှုနေအာနာသိမ့်တာနော်ဆိုတော့နောက်ဒီကျွန်တော်2010ဘောသန်းရွှေကနေပြီးတော့ဘိုးသိမ့်စိန်ကိုအာနာလွှဲတဲ့အချိန်နောက်ွယ်မှာသန်းရွှေကအကုန်လုံးစီစဉ်ထားခဲ့တယ်ဆိုတော့ရှေ့ဆက်ရှေ့အနေထားကိုကျွန်တော်ပြန်လဲတင်ပြရမှာဆိုရင်ယနေ့2021ຫນွေဥဒေါ်လာရေး 14ရှင်းထက်အများကြီးကျေပြတ်ဆိုတော့ဒါလေးကိုကျွန်တော်တင်ပြချင်ဆုံးဆိုတော့14ရှင်းမှာလေးအကောင်းဆုံးကိုက်ခွဲဝင်ခဲ့ကြရေနော်ဒါကြောင့်မလို့တပါတီအနာရှင်စနစ်ပြုတ်ကြတောတော့ယနေ့2021စစ်အာဏာရှင်အမြင့်ဖြတ်ရေစစ်မက်နယ်ဖက်ဒရယ်ရရှိရေစစ်မက်နယ်ဒီမိုကရေစီရရှိရေတိုက်ပွဲဟာ14ရှင်းထက်ပိုပြီးကျေပြတ်ပြီးတော့ အောင်မြင်မှသိကြရဲဆိုတော့ကျွန်တော်တို့မုတ်ချအမတ်ခံလို့ရတယ်ကျွန်တော်တို့အောင်မြင်ချင်းစိတ်ချမှုရှိတယ်တမိုင်းကြောင့်ကိုပြန်ကြည့်ကြလိုက်ပါ88မှာစိုးမောင်တို့အာဏာ लू တဲ့အချိန်စိုးမောင်တို့ကိုတိုင်ចောက်နေခဲ့တယ်ဒါတမိုင်းမှတ်တမ်းတွေရှိတယ်ចောက်နေခဲ့ကြတယ်တို့တို့နိုင်ငံတော်ညီဝဲပြည်ပြမှုတိဆောက်ရေးအဖွဲ့ဆိုပြီးတော့နှဝဒဆိုပြီးတော့တို့တို့ဖွဲ့တဲ့အချိန် nós só mongani bi lo ai tan shui lo naw tin thon lo naw mamong khin lo ai chai ka sit bo chouk de bo bia ana thing khao saung ai khao saung ni ku to lo sit yong chouk ma kho bi lo twe byoe de chein ma to lo ye jao yue mu so ye mu de ko jano lo nyin ya di ha de di jano lo sao ute the ma shi ba le no di bo chouk tan shui ne patat bi yee da le sao ute ma di le ba ba ဘုတ်ပန်းရွှေတို့မုံနေပြည်တော်မြင်သားကြီးဆိုတဲ့စာအုပ်ထဲမှာအတိအလင်းပါပါတယ်။ဆိုတော့စိုးမောင်ကအဲ့ဒီအချိန်ကဘာတွေမျောလင့်ခဲ့တယ်လဲဆိုတော့တက်သေးကပုံကံထွားချွမှုအဲ့ဒါကိုကြောက်ခဲ့။တခါမျိုးပြဒေသတွေမှာနော်ကွန်မြူနတီရဲ့တိုက်ခိုက်မှုတွေနော်ပြည်သူတွေရဲ့ထကြွမှုတွေတို့ရောသက္ကန်းတွေကိုအလေး ngại ဝင်တိုက်မှုတွေကိုတို့ကြောက်ခဲ့တယ်။တို့ကြောက်ခဲ့တယ်နော်။ဒါပေမဲ့အဲ့တုန်းကကြေကြေပြတ်ပြတ်မဖြစ်ခဲ့ဘူး။ အခု2027ကျွန်တော်တို့ဒေါ်လာရေးမှာမင်းအွန်လိုင်းကကြိုမွတ်ထားခဲ့တယ်အရာတွေစောမောက်ချုပ်ခဲ့တဲ့အရာတွေယနေ့ဖြစ်နေအဲ့ဒါကဘာကိုပြသလဲဆိုတော့ကျွန်တော်ရဲ့ဒေါ်လာရေးကြီးကပုံမို့ရင်းချက်ပြီးတော့ပုံမို့ခြေပြတ်ပြီးတော့အောင်မြင်ပါသိကြရတယ်ဆိုတော့ကိုပြလေပါတယ်နော်မင်းအွန်လိုင်းကိုတိုင်သူဝင်ခံထားတယ်သူဒါတွေကိုမပြောလင်းခဲ့ တို့ကထင်ခဲ့တာကပြီးသွားလိမ့်မယ်တို့ထင်ထားခဲ့တာတို့တော့ကျွန်တော်ဘီသူတွေက80ရှစ်ကသင်္ဂန်းစာတွေ60နှစ်ကသင်္ဂန်းစာတွေယူထားပြီလက်နဲ့ไก่ไ짭ွဲတောင်มาเนาะ88မှာကျွန်တော်တို့အကိုကြီးကြီးခေါင်းဆောင်နေเนาะကျွန်တော်တို့ကြောက်တာတက်ဦးဆိုတာဒီကျွန်တော်လုတ်ခေကြတယ်เนาะတိုင်းရင်သားလက်နဲ့ไก่ကြက်ဖွဲတွေကလေကြီးပေါင်းစုံနဲ့ပံပိုးခေကြအခြေရင်အရေးရဒီကြောက်ထင်သလောက်မဖြစ်ခဲ့တော့လေ ဒီ2021မှာထူကြကြပါလဲဆိုတော့ home တွေမနေတော့ပဲနေမျိုးပြတွေပေါ့ပြန်တက်လာနေတယ်။သူရဲကောင်းတွေ။ยาပေါင်းထောင်ပေါင်းများစွာရှိတယ်။ဒါဒီလက်ထူကြကြ။ဒီမျိုးပုတ်ကိုပြန်တက်လာတဲ့သူရဲကောင်းတွေကဒီ mission တွေကိုဖော်ဆောင်နိုင်နေတယ်။ဒီဒလန်တွေကိုရှင်းနိုင်နေတယ်။ဒီစကန်းနေရန်သူရဲနောက်တန်းစကန်းနေကျွန်တော်ရှင်းနိုင်။ဒါဒီ2021ခဲ့အောင်ပွဲတွေ အရင်တော့ဒီကောင်းနေရှေတန်းထွက်မှာဆိုရင်ကြင်ပီနေဘက်သွားတာလို့နော်ကချင်ပီနေဘက်သွားတာလို့ရှမ်းပီဘက်သွားတာလို့အဲ့ဒါဘုသူတို့ကရှေတန်းထွက်တယ်လို့ခေါ်တယ်အခု2021မှာရှေတန်းသီးတက်ပြင်ထွက်လိုက်တာနေရှေတန်းအခုသူတို့ရရစကန်စစ်စကန်နေထဲမှာနေရင်းနေရှေတန်းဖြစ်သွားပြီဒီကောင်းနေဘွားတွေလုံးဝမလုံးဂျုံတော့ဘူး ကြည်လတ်ဆာစားဖြစ်နေ။เนาะသူတို့ရဲ့ရှင်းမှာဒူးထောက်နေကြောင်လေ။စစ်ကြွနေလက်ဝေကန်နေ။เนาะဘာဖြစ်ကုန်ပြီလဲ။တို့ရဲ့အိမ်ထဲကိုနနက်သီးတွေရောက်နေပြီ။မိုင်းတားခဲ့ဗန္နာငွေချုပ်စီရုပ်ဘုံမူအောင်ဘာဖြစ်သွားလဲ။အခုငရေပြီမှာရမပြီးရှင်းမှာအစစ်ခံရပြီ။ဒီကောင်တိငရေကြီးအထက်ထက်မှာ ပပလုံးလူဖြစ်စရာအကြောင်းမရှိတော့။နော်။ဆိုတော့誰が誰ちゃうလဲ။ကျွန်တော်တို့2021ဒေါ်လာရေးအောင်မြင်ရမယ့်အကြောင်းဖြစ်ပါတယ်။ဒီ2021မှာ68ဒေါငါမဖြစ်ခဲ့တဲ့နော်။ကျွန်တော်တို့ CDM လောက်ရှားမှုဖြစ်ရှိတယ်။နော်။လုံးဝဝန်တန်းနေ koe ya yadu tawain ga ni pi lo workout lut paw de ya ni chein thi ta bai ma cdm movement cdm won nan ni toru buwa ma toru let si a chat de ni nay shin sain ni ya de ba duwa ma byor lo cdm lut ni da ma ho bu ai cdm won nan ni ko dai toru ma mi ta su de shi de bwa de shi de toru base sat ni ya de no thauk pan che ya ya ta le mai lai mai ya ta le no na ra ka jar lo ba phet ta le so lo ตรุงวงเวลินแน่ๆนี่เนาะตรุโยยินไสนี่ย่ะดินี่ย่ะดิยะเนี่ยเฉ่งที่ซิเรียมวนนั้นดินงแกดโปมมาตัสสาชิดิปิตูโปมมาตัสสาชิดิเตยะมะฎัพพุโปมมาตัสสาชิดิดาติเล2021เยอ่องมีมุฤผิดดิณ28หน่วยอุตโตไลเยจิอ่องมีရမယ်အကြောင်းတရားရှိဖြစ်တယ်ကျွန်တော်တို့ជីជីပါ88မှာအခုလိုမျိုးអုံနေခြင်းနဲ့မဖြစ်ခဲ့ နော် CDM နေမရှိခဲ့ဘူးမြို့ပြတက်ခွရီမရှိခဲ့ဘူးဒလန်နေစင်တာတွေမဖြစ်နိုင်ခဲ့ဘူးအခုပုံပြီးတော့ကျေပြတ်တာကတကားမှစင်မြေပြီမဖြစ်ခဲ့တဲ့မကွေးတီဒါသခိုင်းတီဒါချင်းပီနေပန်ကိုးတိုင်ရင်းဆိုင်တက်ပွဲတွေပျောက် जा ဆက်တွေဖြစ်တာဒါသည်လဲ2021ကျွန်တော်တို့ຫນွေဥတော်လာရေးရအောင်မြင်မှုတွေဖြစ်ပါ စလို့ကြည်ကြည်လိုက်ယင်နော်ကျွန်တော်တို့ကနေ့စဉ်မြင်လာတဲ့အခါမှာလူတဘာဝအရာအောင်မြင်မှုတွေအောင်ပွဲတွေညားလာတဲ့အခါကျတော့တခါတရံကြားယင်ဟုတ်ပြီးတော့ကျွန်တော်တို့ဒေါ်လာယင်းကြီးဟာရက်နေသလားနောက်ပြန်မဲဆွဲသွားပြီလားပြီးသွားပြီလားထင်စရာကောင်းရှိပ်ပါတယ်ဒါလူတဘာဝပါလူလိုက်ရဲ့တဘာဝလူတဘာဝဆိုတာကပျက်စီးခြင်းဆုံးရှုံးခြင်း นอกจากลูทไซคอลอจีโอပြောတာเนาะအဲ့ဒီအရာတွေဆိုလို့ရှိရင်တသတာเนี่ยအကြိမ်များစွာရေရွတ်တော့လဲပဲတခါနေကြလို့ရှိရင်မြင်ရတဲ့အောင်မြင်မှုတွေကိုပြန်ပြီးတော့တသတာပြောဖို့မြင်ဖို့ကတခါနေကြလို့ရှိရင်မဖြစ်တာဘူးဒါလူသဘာဝညာဒါကြောင့်မလို့ကျွန်တော်ပြန်ໄລပြည့်တော့တင်ပြနေခြင်းဖြစ်ပါလေကျွန်တော်တို့ဒီနံပါတ်1စိုက် dagger ဘိုင်းအရာလဲအစစအရာตาลงပြီးတော့နိုင် ကျွန်တော်တို့ဒီတော်လိုင်းကြီးကနိုင်ကိုနိုင်မှာဖြစ်တယ်။ပြည်တွင်ရေးမှကြီးကြီးလိုက်။ကျွန်တော်တို့အားကောင်းမောင်းတန်နဲ့နော်တော်လိုင်းအင်အားစုတိုင်းယသလက်နက်ကైတက်ဖွဲ့တွေရှိတယ်။ဒီတိုင်းယသလက်နက်ကైတက်ဖွဲ့တွေသည်မိမိကိုယ်တိုင်တောင်လက်နက်ထုတ် ਨਹੀਂ နိုင်တဲ့တိုင်းယသလက်နက်ကైတက်ဖွဲ့တွေဖြစ်တယ်။ဒီတိုင်းယသလက်နက်ကైတက်ဖွဲ့တွေကိုတကယ်ကိုအညံ့အမြင်ရှိပြီးတော့နော်တကယ်ကိုတော်တဲ့တိုင်းယသခေါင်းဆောင်တွေက ဥဆောင်အမျော်မြင်ကြီးတဲ့ခေါင်းဆောင်ကြီးကဥဆောင်နေတယ်ဒါကြောင့်မလို့အမီးမဖော်တော်လေးပဲဒေသဆိုင်ရာကာကွယ်ရေးတပ်ဖွဲ့တွေမျိုးပြပြောက်ကြားနေပပေါင်းဆောင်တဲ့ကုညီနေကြတဲ့ဒိုင်းသားလက်နက်ကင်တပ်ဖွဲ့တွေအများကြီးရှိတယ်ဆိုတော့ကျွန်တော်တို့မျိုးပြပြောက်ကြားမျိုးပြတော်လည်းရေးသမားတွေဆိုတာအဲ့ဒီဒိုင်းသားလက်နက်ကင်တပ်ဖွဲ့တွေရှိမှာစစ်တင်တန်းညတက်ပြီးတော့ပြန်လာကြတဲ့သူရဲကောင်းတွေပါเนาะတို့တွေတွေပြေးလိုက်ကြယ်ဆိုတော့ကို โกไม่ซาบูโกไม่พอบูอฉินนี่จองจองตลอดปูรุริเต็มเบ้ไลลูกญุบปะตุยแงกนี่ยะนี่นี่สินอองบวยลียะปิ๊ดต่ายบวยกุนีไหนล่ะဖြစ်ပါเลยだเจ้าดีไตยลาละนกายอพแปอะพีเนี่ยเจซูเตย่าหาจานเราเมียนมาปีเนี่ยเฟดเรทเยเนี่ยเดโมคราซีเยมาตะเกกโกอัจจีจีရှိပါเลยตูรุเยตะบอร่าจีมุอมออิญရှိဘူးတะเกกโกอัจจีจีရှိပါเลยตะบอร่าเต้มเมย์ဆိုလို့ຊິຫຍັງ ဒီစစ်သနန်းนี่ကျွန်တော်တို့သိပေးเสียยังမรู้ตบอระเต้มเลยสุยเนาะมินุอัจฉินฉินဖြစ်တာဆိုပြီးတော့ပြောလိုက်เลยตบอระเต้มเลยสุยเนาะဓာบมะอัจฉินฉินဖြစ်တယ်ဆိုပြီးတော့ပြောโลยาตะเกรดดีโตเลเยจีห่ะบมะอัจฉินฉินဖြစ်တာမဟုတ်တော့လို့เนาะปาร์ตี้ตะคูเนี่ยစစ်ดันเนี่ยဖြစ်တာแหละမဟုတ်ပါดีโตเลเยจีห่ะ မြမာပြည်သူအာလုံးအတွက်ဖြစ်နေတယ်တော်လဟေးကြီးပါ။သို့တော်ကျွန်တော်တို့၄ကန်ကောင်းပါလေ။ဒီတိုင်းသားလက်နက်ကန်တက်ဖွဲ့ကခေါင်းဆောင်နေရာတိုက်ကိုသဘောထားကြီးပြီးတော့တိုက်ကိုအညံ့အမြင်ကြီးတဲ့အတွက်တို့တွေရဲ့ထောက်ပတ်ကူညီမှုတွေနဲ့ကျွန်တော်တို့ဒေသဆိုင်ရာကာကွယ်ရေးတက်ဖွဲ့တွေဆိုလဲလက်နက်တွေတကယ်ကိုငေါငေါဆွတ်ဆွတ်နေ guideline လာနိုင်တယ်လို့ကျွန်တော်တို့မြို့ပြပြောက်ကြားနေနော်တကယ်ကိုစီရီပြစ် တော့တိုက်ပွဲဂုဏ်ညီနိုင်တာဖြစ်တယ်ဒါကြောင့်မလို့တိုင်းရင်သားလက်နက်ကိုင်တပ်ဖွဲ့အသီးသီးကိုလည်းကျွန်တော်တို့ဒီကျေစုတင်ပါလေနောက်တချိန့်ဖက်ဒရယ်ပီတာအောင်စုကြီးတိစောက်တဲ့အခါမှာကျွန်တော်တို့ကျွန်တော်ကိုယ်တိုင်လည်းကျွန်တော်ဂရီပြူပါလေမြန်မာပြည်စစ်မှန်တဲ့ဖက်ဒရယ်ဒီမိုကရေစီရပလို့အတွက်ကျွန်တော်တို့အမြဲတမ်းရှိပါတယ်အဲ့ဒီဖက်ဒရယ်စစ်မှန်တဲ့ဖက်ဒရယ်စနစ်ကိုညှင်းဆန်တဲ့ဘယ်ပုံကိုတက်လာပါစေဘယ်အစုဖွဲ့တက်လာပါစေစစ်မှန်တဲ့ဖက်ဒရယ်စနစ်ကိုညှင်းဆန်မယ်ဆိုရင်ကျွန်တော်ကိုယ်တိုင် ရှိကဥဆောင်ပြီးတော့တွန်းလန်တိုက်ပွဲဝင်မှဖြစ်တဲ့ဆိုတာကိုကျွန်တော်ဒီနေ့ ਆ ကဒီတင်ပြချင်ပါတယ်။ဆိုတော့ကျွန်တော်တို့ ຫນួយອຸດຕົນໄລເຫຍជីມາເມອອນໄລນູ້ກໍດແກ່ກໍຍັດອອກປະເລບໍວ່າມ້ອງຊາປີ້ລົງຊິຍັງໂຕລະປີຕຸລະຊິລະຄໍຖ້າໄດ້ຕຸນແນຕຸອະໄຕໄວນີ້ຄໍຖ້າໄດ້ປັດຊີອະກໍລົງຈົນລະອະກໍລົງປີຕຸບາດຍາໃສແມ່ດຽນຢູ່ແມ່ປີ້ລະຊິອານາເຊຍັນເນຍາຢີເຊຕີດັດອໍລົກຖ້າໄດ້ບິວໍເບຣຊີຍັນເນຍາຈິອະນິດກາຫຼັນໄປແມ່ຫມောက်ທູ້ລົກໄປແມ່ ကျွန်တော်တို့ CDM movement ကြီးကသိတ်အားကောင်းနေเนาะတော်တော်ဆုံးဖြတ်ချက်ချတဲ့နေရာမှာစိတ်ခွေးတွေရောက်နေခဲ့တယ်ဒါကိုကျွန်တော်တို့ မြန်မာပြီးမှတကယ်ပြလဲတီဆောက်ရေးတီထောင်ရေးလုတ်ပြီဆိုရင်လက်ရှိเนาะဟိုလက်ထောက်ညုံမူကနေစဒုညုံမူညုံမူ level ကနေစပြီးတော့အကုန်ကျွန်တော်တို့ပြလဲသန့်စင်ရေးဒီပြလဲစေချောရေးဒီပြလဲစစ်စေးရေးဒီပြလဲတရားစင်ရေးလုတ်ရပါလိမ့်မယ်ဒီလိုလုတ်ရလုတ်မတာလိရင်ကျွန်တော်တို့ CDM လုတ်ထားတဲ့ဝင်တန်းတွေအတွက်အပတ်ပေးဆက်ခဲ့တဲ့သူရဲကောင်းတွေအတွက် ကျွန်တော်တို့တော်လိုင်းရူရဲကောင်းတွေအတွက်တရားမျှတမှုကိုရမှာဖြစ်ပါလိမ့်မယ်ဒါကြောင့်လည်းအခုတည်းကကျွန်တော်တို့ကြိုပြီးတော့တင်ပြထားခြင်းပါလဲနောက်ခရိုနီတွေခရိုနက်တွေခရိုဝါတွေဂရုပြတွေခက်ပြတုံးပါစစ်အုပ်စုနဲ့ပေါင်းပြီးတော့ပေါင်းစပ်နေတဲ့ပေါင်းစပ်ခဲ့တဲ့အရာတွေအားလုံးကိုလေကျွန်တော်တို့ပြည်သူတွေကပြည်သူ့ဗန္ဓဖြစ်ဖြစ်ဘယ်တိုင်းပြည်မှာရောက်နေပြီလဲစဉ်းလဲသိမ်းယူအောင်မှာဖြစ်ပါ ဒါကြောလေကျွန်တော်အခုတည်းကတင်ပြထားနေကြီးပြပါတော့နိုင်ငံတကာမှာရောက်နေတဲ့ဗန်အမတ်တွေဒါတွေကိုပြကျွန်တော်တို့ရွှေရေစိန်ဒီမိုကရေစီရရတဲ့အချိန်မှာကျွန်တော်တို့လဲလေလုံနိုင်ပြဲမယ်ဆိုရင်ယနေ့နိုင်ငံတကာမှာကိုယ့်ဘက်ကလူဒီအာကောင်မောင်းထံမဲ့နိုင်ငံတကာဖိအားကိုအများကြီးရတယ် ဒါကျွန်တော်တို့သင်ခန်းစာတွေလေ။ဒါလေးကိုလည်းကျွန်တော်တင်ပြချက်ပါ။ဘာကြောင့်လဲစစ်တက်လက်နဲ့ကောင်းစားတာတဲ့စစ်တက်ဆိုတာဘယ်တော့မှယုံလို့မပြ။တမိုင်းဆက်ဆက်ကိုជីជីလိုက်။နော်ကမ္ဘိုက်စစ်စစ်တမိုင်းတဲ့ခနကိုជីជីလိုက်။ပရမဇုံအာနာတိမ့်ဖို့ဂျိုးစားလား။နော်နေဝင်1958ဝင်းကြီးကျုပ်ဦးနှုရှိကနေပြီးတော့အာနာလုခဲ့တာ။ဘလို့အာနာလုတယ်လေ။ ဝင်ညိုဦး nu ရဲ့အင်ကိုအမြောက်နဲ့ချိန်ပြီးအာနာလုတာအဲ့ဒီအချိန်မှာပွဲစားလုပ်ခဲ့တာကဗိုလ်မှုကျောင်းအောင်ကြီးနဲ့ဗိုလ်မှုကျောင်းမမောင်နေဝင်းရဲ့လက်မယွတ်နော်သူတို့တွေကအခါပေးသူတို့တွေကလုပ်ခဲ့တာဆိုတော့အဲ့ဒီအချိန်မှာဘလို့လုပ်တယ်လဲဆိုတော့ဝင်းကြီးချုပ်ဦးတုမှာရွေးเสียလမ်းမရှိဘူးဆိုတော့မြန်မာပြည်မှာရထားတဲ့ဒီမိုကရေစီလေးပျက်စီးသွားမှာစိုးလို့ ၎င်းကတော့စစ်တက်ကနေပြီးတော့လက် net ထောက်ပြီးတော့အာနာသိန်းနဲ့အစင်လာဖြစ်မှာဆိုလို့ဥနုကနားလေမှုနဲ့ကဲအာနာအပမဲဆိုပြီးတော့သူ့ကိုတနက်နဲ့ထောက်ထားလို့သာထောက်ကွန်ငါသိမှာတော့ခဲ့ရဖြစ်တယ်ဆိုတော့အာနာကိုခနက်သွားရပွားတယ်နေဝင်းဟာထောက်ကွန်60နဲ့မှာအတ္တိလက်ချပြအာနာသိန်းနဲ့ဆိုအာနာဆိုတာက ยีเสียยัดไว้สัวอานั้นสัวยิมูดึดเป็ดซีดึดだจอมโลจนอดีอานาเนปะไตเนาะอะยันตริทาโพโลเรต้านสวยโกจิจิล่ะเนาะต้านสวยโกจิจิล่ะดิกองตั้แท้มาณีเซ็งกะกะกอกกงเนณีเกตู้เล็ดแท้มาอานายะเดเฉิมมาตู้อานาโกตีซอกควดาติอะตั้86เนที่กากวยอุซิจอกสัวเรเล็ดระกายจอกแพ่โกก่ายทามาอานาชิเมสัวดุตี้ตั้บิเฮ กาไกอุซิชกยาดูโกตูอยู่ท้าเกะจ้าแรกมาแลอึซิสဖြောင်းထုတ်တတ်เนาะလုတ်ท้าเกะတူကိုရှင်လို့မပြတူတက်ထဲမှာရှင်သွားတော့เนาะဆိုတော့နတ်ဆုံးตูก็ငထုံလေးเนาะเต้ยอซ้วนซ่าไม่ฉิบูလို့ตูถิงเกะเดเมี่ยวไลကိုตูไปเกะตาตูเนี่ย40 50လောက်အများကြီးညညာจ้ะตลอดလူလူเกะแกตูมาเกะဆိုတော့ตูတစ်ဖက်ก็လေตูလို့อาณาရှင်ဖြစ်နေဟုတ်မင်းอยาก ဖြစ်ကြတော့바လုပ်လဲဆိုတော့သူကိုတိုင်လဲအခုထက်ပြီးတော့အာနာကိုလုတာဖြောင်ကြီးပဲဖြောင်ကြီးမှဖြောင်ကြီးပဲเนาะဒေါန်ဆန်းစုကြည်เนาะเนาะ NLD အာနာကိုသူလုချင်လို့လုတာအခုနောက်ဆုံးမဲမတမာမှုရှိပါတယ်ဆိုပြီးတော့အချက်မရှိเนาะအခုစွဲချက်တင်တယ်30年နေကြာမင်းချမယ်ပြောတယ်ဒါကဘာကိုပြတယ်လဲဆိုတော့ မြမာပီမာကျွန်တော်တို့ပြီသူတွေလက်နဲ့ရှိရင်လောက်ချနိုင်လုပ်မယ်ဆိုတော့ဒီဟာကြီးကိုကျွန်တော်မျိုးစက်မှာနောက်ဆုံးဖြစ်အောင်ကျွန်တော်တို့လုပ်အောင်လောက်ပြီးလို့ရှိရင်ဒီစက်တက်ကိုနော်လုံးဝကိုအမြင့်ကနေလှမ်းကြည့်ရမယ်ဓာတ်အပြင်မြမာပီမာဘလိုအာနာရှင်မျိုးမှဘယ်တော့မှနော်မြမာပီမာအာနာရှင်ဘလိုပုံစံမျိုးမှပေါ်လို့မရအောင် ကျွန်တော်တို့ check and balance တွေ ਨੇ တော့တကယ်ကိုခိုင်မာတဲ့ကောင်းမွန်တဲ့ဖွဲ့စည်းအုပ်ချုပ်ပုံခြေခံဥပဒေတွေနဲ့ကျွန်တော်တို့လုပ်ကြဖို့လိုနေပြီ check and balance ဆိုတာအပြန်အလှန်စောင့်ကြည့်ထိမ့်သိမ့်တာပေါ့ဗျာတက်မှထိမ့်သိမ့်တာပေါ့ဒါတိတ်လို့လေဥမာဆိုလို့ရှိရင်မြန်မာပြည်မှာစစ်တပ်တစ်ခုတည်းရှိနေလုံးဝမဖြစ်သင့်ဘူးလုံးဝဖြစ်လို့မရဘူးဒါမျိုးอ่ะစမြန်မာပြည်မှာစစ်တပ်တစ်ခုတည်းရှိနေသေရွေး အနာသိမှုတွေရက်စစပြည့်တယ်။အဲ့တော့မြန်မာပြည်မှာစစ်တပ်တေကိုအများကြီးရှိနေတာကောင်းတယ်။နော်အမေရိကန်မှာဆိုလို့ရှိရင်လေဖက်ဒရယ်မှာဆိုသူဖက်ဒရယ်မှာတပ်တွေရှိတယ်။ဒါမျိုးတွေကျွန်တော်တို့ကြိုးစင်ဆန်းထားရလေ။တခါကျွန်တော်တို့ပြီးသူအရောက်ချင်းစီတိုင်းလွတ်လပ်စွာလိုင်စင်နဲ့တနတ်ကြိုင်ဆောင်ခွင့်နဲ့စစ်ပညာတက်ထားအောင်ဒါမျိုးတွေအစားကျွန်တော်တို့စဉ်းစားထားရတယ်။အဲ့တော့လက်နက်ရှိတိုင်း နော်လုတ်ချင်တာလုပ်မယ်ဆိုတဲ့ဟာကိုမဖြစ်အောင်အခုတည်းကနောက်ထပ်ကြကြာခွဲယူရုပ်ရဲ့လက်ထဲမှာနော် decision making power လုံးဝပေးထားလို့မရအောင်ကျွန်တော်တို့အစုအဖွဲ့နေအဲ့အစုအဖွဲ့တွေရွေးချယ်တာအစနောက်ပိုင်းကျရင်ဒါ၄ကိုကျွန်တော်တို့အသေးစိတ်ကိုအခုတည်းကကျွန်တော်တို့ပြင်ဆင်ထားရမယ်ဘာလို့လဲကျွန်တော်တို့အောင်မြင်မှုကြီးကနှီးလာပြီနှီးလာပြီဖြစ်တဲ့အတွက်အခုတည်းကကျွန်တော်တို့ကြိုစင်ဆာရတော့မယ်ရပ်ကိုရမှာမသိကြဘူး ยาลอเนี่ยเฉยมาจนอกติมพ์ยาได้หาเลีริโกแท้ทวินซินซาโลยาออโลจนติมพ์ยาจินဖြစ်ပါတယ် नाउ จนคุณาရှေ့มาจนติมพ์ยาเกတာอันดาဆိုတာရင်မူတဲ့တယ်လူတိုင်းကအမားမခင်ဘူးဆိုတော့အိုဘားမားလည်းအမားလုံးမှာပဲဂျိုးဘိုင်ဒန်လည်းအမားလုံးမှာပဲเนาะဒီမိုကရက်တစ်ပါတီလည်းအမားလုံးမှာပဲကွန်ဆာဗေးတစ်ပါတီလည်းအမားလုံးမှာပဲဥဘိုင်ဒန်ရဲ့အစိုးရအဖွဲ့လည်းအမားလုံးနိုင်ပါပဲ ဆိုတော့ဒီလိုမျိုးဒုရုမလာပါဘူးဆိုရင်အာနာဒီပိသူထံကနေပြီးတော့စิ้นတတ်တာဖြစ်တဲ့အတွက်ပိသူကလှုပ်လှဆွာဝေပန်ထောက်ပြ ქვენ ရှိတယ်ဝေပြန်ထောက်ပြရမယ်တာဝန်လင်းရှိတယ်ဘာကြောင့်လဲကျွန်တော်တို့ဒီလိုမလုပ်လို့ရှင့်ကျွန်တော်တို့ကိုတိုင်ကိုကအာနာရှင်စနစ်ကိုထောက်ပံ့သေးတယ်လို့ဖြစ်သွားပါလိမ့်မယ်ဆိုတော့ကျွန်တော်တို့ကနောက်အနာဂတ်မှာ ဘလို့အာနာရှင်မျိုးမမလို့ခြင်းတဲ့အဲ့အတွက်နော်ဝေဖန်ထောက်ပြတဲ့ယင်ကျင်းမှုဆိုတာကိုလေကျွန်တော်တို့ဒီအခုတည်းကပြိုးထောင်လက်ကျင့်ပြီးတော့လှုပ်သွားမှာဖြစ်ပါတယ်ဒါလေးကိုလဲကျွန်တော်တင်ပြချက်ဆိုတော့မေယျာလိုင်းတို့ဘလောက်ချက်အောင်သွေးပြက်နေလဲဆိုတော့နော်ဟိုလူ जा ကောင်းလို့60နှစ်ထောင်ချတယ်ဆိုပြီးတော့ဗာလေဒန်နီဖတ်စဒလာအမေရိကန်နိုင်ငံသားတရိန်ထောက်တရားရုံကနေပြီးတော့ချတယ်ဆိုပြီးတော့လှုပ်တယ်ချတာတရားလှွတ်တာတရား မင်းအောင်လိုင်းတို့ကသုံးရည်နီတော့လှုပ်ပေးလိုက်။အဲ့တော့ကဘာကိုပြတယ်လဲဆိုတော့ဒီကောင်နေဒီတကယ်တကယ်ကျတော့အရန်ကျောက်။လောလောနဲ့လက်နဲ့ရှိလို့သားလက်နဲ့မဲ့ပီသူကိုလူဘာဝဘုဂျိုးစားတာ။အခုပီသူတွေကငုတ်မခံမဲနဲ့တောက်ပြန်နေခါကျတော့မင်းအောင်လိုင်းဒီယူခနိုင်ပြီ။ဒီကောင်ပြုတ်ကြမယ်ဆိုတာသူသိတယ်။အချင်းနေရဲ့ကူသုံးတတ်နိုင်နဲ့နော်ဖယဲသည့်တက်မှုကောင်းနေဆိုလဲသိတယ်။ဒါကြောင့်မလို့ဒီတက်မှုတွေကျွန်တော်တို့ အဲ့ကျေးမနောင်ကြီးပြည်သူ့ဘက်မှာရပ်တည်ပါပြည်သူနဲ့ပူးပေါင်းပါเนาะအယံကိုအရေးကြီးပါလေကျွန်တော်တို့မြန်မာပြည်ကြီးမှာကျွန်တော်တို့ပြည်သူတွေဘက်ကစ ống ပြတ်ထားပြီးရပ်အောင်ဖျောက်ချပါเนาะကျွန်တော်တို့88တောင်းအားရှိတယ်ရရင်ရမရရင်ချအဲ့ဒီကျွေးကျော်ကဟာအခု2021မှာအသက်ဝင်တယ်ဒါပြင်ကျွန်တော်တို့2021မှာနောက်တဲ့ကျွေးကျော်က ရရင်ရမရအဆုံးအထိသွားမှာပါဆိုတော့ကြွေးကြော်တာရှိတယ်။နောက်2021မှာဘယ်တော့မှအုတ် छ ုတ်လို့မရစေရဆိုတော့ကျွန်တော်စိတ်ဆုံးဖြတ်ချက်တွေရှိတယ်။ဒါကြောင့်ကျွန်တော်တို့တွေကဒီမိုကရေစီဘက်တော်သားတွေဖက်ဒရယ်ဘက်တော်သားတွေတရားမျှတမှုကိုလိုလားတဲ့ပြည်သူတွေအလုံးအဆုံးအထိကိုသွားမှာဖြစ်တယ်။ကျွန်တော်တို့ဒီနိုင်ကိုနိုင်မှာဖြစ်တယ်ဆိုတာကိုကျွန်တော်တင်ပြနေပါတယ်။ဒါကြောင့်မလို့ဒီတော်လဲကြီးအောင်မြင်ဖို့ဆိုတာကတော့မြို့ပြပြောက်ကြမ်းတွေတည်ထက် တီသားဆရာကကွေးတက်ဖွဲ့တွေသီးသတ် PDF တဲ့သီးသတ်เนาะ NUG သီးသတ်တိုင်းသာလက်နက်ခြိုက်တက်ဖွဲ့တွေသီးသတ်ဒီလိုမျိုးလုံးလို့မရပါဘူးကျွန်တော်တို့တွေအားလုံးကပီသူတွေရဲ့ပူပောင်းပါဝင်မှုလိုပါတယ်ဒါကြောင့်မလို့ပီသူတွေကเนาะတကယ်ကိုငွေအားလူအားလက်နက်အားနဲ့ကူညီကြပါเนาะငွေနဲ့လက်နက်နဲ့ကအပြည့်အလံရှိပါတယ်เนาะလက်နက်ဝေဖို့ဆိုတာလည်းပတ်စပ်လူတွေအထွတ်เนาะလက်နက်အားကို ကွန်ကြီးကြီးငွေအားနဲ့လည်းကွန်ကြီးလို့ရပါတယ်လူအားဆိုတဲ့နေရာမှာเนาะကိုတိုင်းပါဝင်လို့ရတယ်เนาะကိုတိုင်းဒီပန်းဆုံးနဲ့ကျွန်တော်ရှင်းမှာတင်ပြခဲ့တော့ကိုတိုင်းကမြေအောက်ဒေါ်လာကြီးသမားကြီးကိုတိုင်းကမျိုးပြဒေါ်လာကြီးတက်ဖွဲ့ဝင်နော်ကိုတိုင်းက BDF တွေကိုတိုင်းက LDF တွေအနေနဲ့ပါဝင်လို့ရပါလေဓာတ်အပြင်ကိုကျွန်တော်တို့ဝမ်မန်ရှိုးတွေအနေနဲ့เนาะတကောရ Mission ကြီးပေါ်ဆောင်လို့ရဒါကလူအားပါ ငွေအားအနေနဲ့ကကျွန်တော်တို့မြို့ပြဘူးရဲကောင်းတွေအတွက်ကျွန်တော်ထပ်ပြီးအောင်လူကံပါနေမြို့ပြပြောက်ကြားတွေအတွက်ကိုကျွန်တော်အခုဆက်သွယ်ပြီးတော့လူထမ်းပေးပါเนาะကျွန်တော်တို့အများကြီးလိုအပ်နေပါတယ်เนาะနောက်တစ်ခါကျတော့ဒေသဆိုင်ရာကကွေးတပ်ဖွဲ့တွေ PDF တွေကိုလဲဆက်လက်ပြီးတော့လူထမ်းပေးပါเนาะဒါကိုလဲကျွန်တော်တင်ပြကြပါတယ်ဆိုတော့ NUG မှာလဲကျွန်တော်တို့အခုငွေကြိုက်စာချုပ်တွေ where you are ပေးကြပါ၊ကွန်ကြီးကြပါကျွန်တော်တို့စစ်တိုက်တာပတ်စံလိုတဲ့အထွတ် ပတ်စံနဲ့အောင်ပွဲဆိုတာကလေအပြန့်လန့်ဖြစ်နေပါလေအထောက်ကူပြုတ်နေပါလေဒါကြောင့်မလို့ငွေအားဖြင့ ल ल ်လည်းအလုံးအင်းကျွန်တော်တို့အမြဲတက်ကူညီပေးပါကျွန်တော်တို့နားလည်ပါလေတော်လန်အေးကာလာကြီးမှနော်ခစ်ပြတ်ကြီးဝမ်းမှအလုံးပဲချက်တဲကြရတယ်တို့တော့အဲ့ချက်တဲတဲ့ဂျားတွေရပဲကျွန်တော်တို့ဆက်လက်ပြီးတော့ကူညီပေးကြရအောင်နော်ကျွန်တော်တို့ဒီတော်လန်အေးကြီးကိုအောင်းမြောင်းဆက်လက်ပြီးတော့ကျွန်တော်တို့လောက်ကြရနော်ဆိုတော့လူအားဆိုတဲ့နေရာမှာကိုတိုင်းတိုက်ပွဲဝင်မှာ မဟုတ်တော့ရဲသွားမှာမဟုတ်ပါဘူးမြို့ပြတွေပေါ်မှာအများကြီးလုံနေပါလေเนาะကိုကိုတိုင်းယူဂျီဖြစ်ပါဝင်ချက်เนาะဒလန်ကိုဝိုင်းရှင်းပေးကြပါเนาะကိုကိုတိုင်းယူဂျီဖြစ်မယ်ဆိုလို့ရှိရင်တကယ်ကိုအင်အားတွေအများကြီးဖြစ်လာမှာပါဆိုလိုချင်တာကဝမ်းမန်ရှိုးတွေကိုများများဖော်ဆောင်ပေးကြပါလို့ကျွန်တော်အနေနဲ့တိုက်တွန်းခေါ်ပေးချင်ပါလေဒါကြောင့်မလို့ညီကုန်းချုပ်အနေနဲ့ကျွန်တော်တို့ဒီဒိုလန်ကြီးကနိုင်ကိုနိုင်မှာဖြစ်ပါတယ်ဒီလိုနိုင်ဖို့အတွက်လည်းကျွန်တော်တို့ဒီကပ်ပုံပြီးတော့ ရှင်းဆက်ပြီးတော့စုပေါင်းဆွမ်းအားနဲ့ကျွန်တော်တို့တက်ပွဲဝင်ကြမယ်။ဒါကြောင့်ကျွန်တော်တို့ပြည်သူတွေအားလုံးလုံးငုံမခံမနဲ့တုံ့ပြန်ကြမယ်။နော်။တုံ့ပြန်ရင်နဲ့တောက်ခံကြမယ်။တောက်ခံရင်နဲ့တော်လန်ကြမယ်။တော်လန်ရင်နဲ့တက်ပွဲဝင်ကြမယ်။အရေးတော်ပုံမောက္ခအန်ဂိုအာဝမ်